ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ຫນွေဦးတွန်းလန်းရေးအိတ်ဆွေးဖြစ်ပြီးအင်္ဂလိပ်စံတောင်းရင်စကားပြောမိတဲ့ပြောပြပါပြီးတင်မင်းတမန် PDF ပါပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်မင်္ဂလာပါအဒီနေ့ဒီကုညီတောင်းပြီးတော့ကုညီပေးတဲ့နော်ဒီဒီအန်တီအမတွေကြောင့်ဒီနေ့လက်တလောပေါ့လေဒီနေ့နည်းနည်းလေးစင်ပြေသွားတယ်နော်အဲ့အတွက်လည်းကျွန်တော်ကျေးဇူးတင်တယ်ပြီးတော့ခုနောက်ပိုင်းကျွန်တော်ဟိုနည်းနည်းလေးဟုတ်လေတချို့လာမေးနေလို့เนาะဟို SOD ရဲ့ဒီလက်နက်တွေမထုတ်ပေးတော့ဘူးလားဆိုတော့အပိုင်းနေရောเนาะကျွန်တော်ကလည်းနည်းနည်းငြိမ်သွားတယ်နည်းနည်းငြိမ်နေဆိုတာကဒီချို့ဟာတွေမှာเนาะဟိုအခက်ခဲတချို့ကြောင့်ပေါ့လေဘာကြောင့်ကျွန်တော်ကြတော့ဒီဒီဖွဲ့တစ်ခုအနေနဲ့ကျွန်တော်ဒီလက်နက်ကောဒီတိုက်ခိုက်ရေးရောရှေ့ရောနောက်ကောအကုန်လုံးကိုเนาะဒီတယောက်သေးပေါ့လေเนาะလူငယ်တယောက်သေးကနေတာဝန်ယူပြီးတော့လုပ်တယ်အဲ့မှာပြည်သူတွေကအကူညီပေးတဲ့အတွက်လည်းအနေနဲ့အများတော့ဆင်ပြေပါတယ်เนาะအဲ့တော့တချို့ဟာဒီမှာကိုလုတ်ချင်တလောက်ပေါ့လေเนาะကိုမလုတ်နိုင်တဲ့ရှိတယ်ထုတ်လို့ရေးခဏလေးကျွန်တော်အခုဒီလပိုင်းတော့ကျွန်တော်ရက်လိုက်ရတာလည်းရှိတယ်เนาะထုတ်လို့ရေးခဏရက်ပြီးတော့ကျွန်တော်တချို့ကိစ္စလေးကိုကျွန်တော်နည်းနည်းလေးဦးစားပေးပြီးတော့ကျွန်တော်လုပ်နေရဲ့အပိုင်းနေရှိတယ်ဟုတ်လားအဲ့ဒီပိုင်းနေရှိတယ်အဲ့တော့တချို့ဟာတွေကြတော့ကျွန်တော်တို့မနိုင်ဘူးပေါ့လေနော်တယောက်ထင်းနဲ့လည်းမနိုင်ဘူးဟုတ်လားအဲ့မကြခင်တော့ကျွန်တော်ပြန်လုပ်ဖို့ရှိပါတယ်ပြီးတော့ဟိုလုပ်ခဲလို့ရှိရင်လည်းကျွန်တော်ဒီထက်မကပေါ့လေနော်ဟိုစက်ရုံဆင်းနေပဲကျွန်တော်လုပ်ချင်တော့တယ်ဘာကြောင့်လဲဆိုတော့ဟိုတော်တော်လေးကိုဒီတော်လန်ကြီးကကျွန်တော်တို့သိပါတယ်ကျွန်တော်မေးပြမှာတချို့စကားတွေကကျွန်တော်မပြောဘူးဆိုတာကဟိုကျွန်တော်ကအရင်တော့ဆိုလို့ရှိရင်တော့ကျွန်တော်ပြောတယ်တော်တော်များများပြောပြတယ်ပေါ့လေအခုကျတော့ဒီတိုင်းနေပေါ့တိုင်းနေနဲ့လဲဆက်ဆက်နေတော့စေရေးကြတော့လဲဟိုဟိုပြောလို့မကောင်းဘူးပေါ့လေနော်အဲဒီကြောင့်မကြခင်ပြန်ဆက်မှာပါနော်ပြင်စင်နေရလဲရှိတယ်အဲ့ဆိုဒီဖွဲ့ရနေပြီးတော့နော်ဒါတွေဘာကြောင့်ပြောလဲဆိုတော့ကျွန်တော်ခါကြလို့ရှိရင်ဒီပြီးဟိုတချို့တွေကလည်းဒီမပြောပြရင်မသိဘူးပေါ့လေနော်မပြောဘူးလိုင်းမမတင်ပေးဘူးဒီချမပြဘူးဆိုတဲ့ဟာဒီမှာကျွန်တော်တို့ကအရန်ကိုကျွန်တော်တို့ဟိုခက်ခဲတယ်ချပြပြန်ရင်လည်းကျွန်တော်တို့ဒီတော်လိုင်းကြီးကကျွန်တော်တယောက်တည်းလောက်တာမဟုတ်ဘူးနော်တင်မင်းနဲ့မှတဖွဲ့တည်းလောက်တာမဟုတ်ဘူးဟုတ်လားအဲ့တော့အကူကတခုခုပြောလိုက်ရင်ဒီစည်ရေးပေါ့လေစည်ရေးမှာအဲ့လိုမျိုးဟိုအများကြီးနဲ့အများကြီးလက်တွဲပြီးလုပ်နေရဆိုတော့အခက်ခဲများရှိသွားမလားဆိုတဲ့ဟာလည်းကျွန်တော်တို့တော့ကျွန်တော်တို့မပြောဘူးကျွန်တော်တို့ပုံတော့မတင်တာကြာပြီနော်ဟုတ်ကျိုးစီးကိစ္စပုံနေမတင်တော့ကြာပြီ။ဟာ။အဲ့လိုမျိုးရှိတယ်။အခုကတော့လိုရသလောက်ပဲပေါ့။နော်။ရန်ကုန်ကိုရန်ကုန်သားတွေပေါ့လေ။ရန်ကုန်သားပဲဖြစ်ဖြစ်ရန်ကုန်ဖွဲ့ပဲဖြစ်ဖြစ်များပါတယ်။နော်။လုံမဲ့ဖွဲ့တွေအများတယ်။ဒါပေမဲ့အဲ့ဒီထဲမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ခုချိန်ထိကိုထူးလိုအပ်နေတာကလိုအပ်ချက်တွေကလက်နက်ပဲ။လည်းနဲ့လိုအပ်ချက်ကိုကျွန်တော်တို့ကဘယ်လိုဖြည့်မလဲဆိုတဲ့ဟာတွေအဲ့ဒါတွေကလည်းကျွန်တော်ခေါင်းနဲ့စဉ်းစားမှာမဟုတ်ဘူးကျွန်တော်ကနိုင်တဲ့လောက်ပဲကျွန်တော်ကလုပ်ပေးလို့ရမှာเนาะပြည်သူတယောက်အနေနဲ့ကျွန်တော်ဒီဆန္ဒပြပြီးတော့ထွက်လာတဲ့ဒီပြည်သူတယောက်အနေနဲ့ဆိုလို့ရှိရင်ဒီဒေါ်လာကြီးမှာနိုင်တဲ့လောက်ပေါ့လေနိုင်တဲ့လောက်အားနဲ့ပါဝင်ခဲ့เนาะဒီလောက်ပဲရမှာတကယ်လို့ကမှာဘယ်လိုလဲဆိုတော့တကယ်လို့ကမှာကဒီအစိုးရပေါ့เนาะ NUG အစိုးရကလုပ်ရမယ်လို့တော့အဲ့လိုပဲတွေးရမှာပေါ့ကျွန်တော်ပြည်သူတယောက်အနေနဲ့เนาะများများလေးစူးစမ်းပေးရမှာဟုတ်လားအမှန်လည်းတက်ဆင်နိုင်အောင်လုပ်ရမယ်နော်အဲ့ဒါမှကျွန်တော်တို့ကလည်းဒီရှေ့ကိုမြ мян ရောက်မယ်လို့ကျွန်တော်မြင်တယ်ဘာဒီစကားပြောတာကဟိုအကြံပေးတာပါနော်ဟိုကျွန်တော်ဘေးလို့ပြောတာမဟုတ်ပါဘူး
เนาะตะค้ามาเลยไม่อยากพูดมั้ยเราไปเลยเราไปดอมไม่ပြောတော့ဘာကြောင့်လဲဆိုတော့ထားပါတော့လေဒါကဟိုအားလုံးနဲ့သိပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီနိုင်တော့ကျွန်တော်တို့ရှေ့ဆက်ဖို့အကျိုးစားနေတယ်ဒီကတော့ကိုယ့်အကြောင်းကိုပြောတာပဲကောင်းပါတယ်เนาะကိုယ့်ဖွဲ့စည်းအကြောင်းကိုပြောတာပဲကောင်းတယ်เนาะနိုင်တော့စူးစမ်းနေတယ်နိုင်တော့ရှေ့ဆက်ဖို့ကျွန်တော်စူးစမ်းနေတယ်ပြီးတော့နောက်တစ်ခုကကြတော့အဲလူတော်တော်များများအဖွဲ့တော်တော်များများလက်ခံလာပြီကျွန်တော်တို့ကျွန်တော်အရင်လွန်ခဲ့တဲ့3နှစ်လောက်ကပြောခဲ့တဲ့အဲစကားတွေပေါ့လေနော်ဒီတော်လိုင်းတမိုင်းတစ်ချောင်းမှာကျွန်တော်ပြောခဲ့တယ်ကျွန်တော်ဆိုဒီအညာမပါဘူးပေါ့လေကျွန်တော်တို့ဒီပြည်သူတွေရဆိုလို့ရှိရင်ဆက်လက်နဲ့ထုတ်လို့ယူစားခဲ့တာအဲကျွန်တော်ဟိုမှာဆိုကျွန်တော်စားခဲ့တာပေါ့လေနော်စားခဲ့တာဆိုတော့အဲ့တော့ကျွန်တော်ပြောတယ်မဟုတ်ဘူးနော်နောက်ပိုင်းကြလို့ရှိရင်အဲဆက်လက်နဲ့ထုတ်လို့ရေးတွေကနော်ပို့ပြီးတော့အရေးပါလာလိမ့်မယ်အဲ့ဒါတွေကိုအဆင့်မြင့်ထားဖို့လိုတယ်ဟုတ်လားဒီနေ့အကိုတယောက်နဲ့တွေ့တယ်ကိုတယောက်ကပြောလဲဆိုတော့အာတင်မင်းတမန်ကဒီလက်နက်ကိုနော်ဒီတလက်ကိုတမျိုးစီပဲထုတ်တယ်ပေါ့လေနော်အဲ့ဒါလေးကြားတော့ကျွန်တော်စိတ်မကောင်းလေးဖြစ်မိတယ်ကျွန်တော်မများပေးချင်ပါတယ်ဟုတ်လားဒါပေမဲ့လည်းကျွန်တော်အခုပြောင်းနေလကားရတယ်ပြောင်းလကားရတယ်40မမတွေဆိုလို့ရှိရင်လကားရဆိုတော့ကျွန်တော်ပြောင်းနေနေပေါ်တယ်ပေါ့လေနော်ဈေးလည်းနေနေပေါ်တယ်ဒီလက်ခလောက်ပဲကုန်တာဆိုတော့နော်ကုန်ရမ်းစိတ်ပဲကုန်တာဆိုတော့အဲ့အဲ့ဒါလေးကိုကျွန်တော်နည်းနည်းဖြန့်ပြီးတော့ရှိတယ်အဲ့တချို့ဟာကြီးကြတော့ဒီ16ပြောင်းတစ်ပြောင်းနေမယ်10သိန်းကျော်လောက်ရှိနေတာ哦10သိန်းကျော်လောက်ရှိတယ်ဆိုတော့ဟိုကျွန်တော်ကအဲ့လိုဒီနိုင်တော့ပဲလောက်တာပေါ့လေနိုင်ကိုနိုင်တဲ့အတိုင်းတာနဲ့ကျွန်တော်ကဒီလောက်တာဆိုတော့တချို့ဟာတွေမှာသိန်းကိုရာချီပြီးတော့ထောင်ချီပြီးတော့အဲ့လိုမျိုးလောက်ပေးဖို့ဆိုတာကကျွန်တော်စီကမျော်မှန်းလို့မရအောင်ဟုတ်လားเนาะကျွန်တော်စီကမျော်လင့်လို့မရအောင်တက်လက်ပဲရမယ်ကျွန်တော်မှာတင်မင်းတမန်မှာနီးပညာကတော့ကျွန်တော်တို့အကုန်စုတယ်ပေါ့လေနော်။ဘောင်းပြန်စနစ်တွေကျွန်တော်တို့တထောင်လို့စနစ်တွေနော်ပြီးတော့ကျွန်တော်တို့ဒီမိုင်းတွေကဆာကျွန်တော်တို့စနစ်တွေကျွန်တော်တို့အကုန်စုတယ်နော်။မိုင်းမျိုးမျိုးပေါ့လေ။ပြီးရင်တထောင်လို့နော်။ပြီးရင်ကျွန်တော်တို့လက်နက်မျိုးစုံကိုကျွန်တော်တို့စမ်းသပ်ခဲ့ဘူးလေ။ပြီးအဲ့ဒါတွေကိုအများကြီးထုတ်ဖို့ဆိုတာကနော်ဟိုတင်မင်းတမန်အနေနဲ့ဆိုရင်တော့လောက်တိုင်တောင်မဖြစ်နိုင်ဘူးပေါ့လေ။အကြောင်းဒီကိစ္စတွေကနိုင်ငံနဲ့ခြေပြီးတော့တော်လိုင်းနဲ့ခြေပြီးတော့လိုရတဲ့ကိစ္စတွေဖြစ်တဲ့အတွက်ကိုဒီအစိုးရကဥဆောင်ပါရမယ်နော်အစိုးရကဥမဆောင်နိုင်ရင်လည်းဥဆောင်နိုင်မလို့ထင်ပါတယ်နော်အဲ့လိုဖြစ်ပါဦးကျွန်တော်ကတော့ဟိုအဲ့လောက်ထိအများကြီးဖြန့်ပေးဖို့ဆိုတာကမဖြစ်နိုင်ဘူးနော်အဲ့ကြောင့်ငွေကြေးရရောနော်ငွေကြေးရဆိုလည်းကျွန်တော်တို့တလားမှာကျွန်တော်တို့ရက်ကန်နေဟလာအဲ့လိုမျိုးတွားနေရတဲ့အနေအထားတွေပါရှိတယ်ဆိုတော့ဟလာအဲ့တော့ဟိုထုတ်လို့ရနေပတ်သက်ရင်တိမ်မဲတမန်ထုတ်လို့ရနေပတ်သက်ရင်ကျွန်တော်တို့နိုင်တဲ့လောက်သွားရတယ်ပြီးတော့ကျွန်တော်နီးပညာကိုကျွန်တော်ပြောလိုက်ပါသေးတယ်ကျွန်တော်တို့နီးပညာကိုကျွန်တော်တို့လုပ်တယ်ဆိုတော့ကျွန်တော်နီးပညာကိုရတဲ့လောက်ကျွန်တော်စုတယ်ဟုတ်လားမောင်းမြေစနစ်တွေတရောင်လို့စနစ်တွေပြီးရင်အကုန်ကျွန်တော်တို့လက်နဲ့နဲ့ပတ်သက်တဲ့အဲစနစ်တွေအကုန်လုံးကျွန်တော်စီမှာအကုန်စုထားရရှိတော့ဟိုအများကြီးတာမထုတ်တာပေါ့လေနော်မင်္ဂလာပါကိုကြီးဘယ်သူလဲတော့မသိဘူးနော်မင်္ဂလာပါအဲ့လိုဖြစ်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့လုပ်နေရရှိတယ်ပြီးတော့နောက်တစ်ခုကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့လက်ရှိမှာဆိုရင်ကျွန်တော်ပေါ်ပေါ်များများဖြန့်နိုင်တာလကားနီးပါးကိုပေးနိုင်တာပေါ့လေနော်လကားပေးတယ်အဲ့လိုမျိုးအကုန်လုံးပေးပြတာတွေရောနော်ဟိုတချို့ဆိုလဲလူငွေပြန်ရတာတွေရောပေါ့လေအဲ့ဒါကတော့ဟို40မမတွေပဲရှိတယ်ကျန်တာကြီးကတော့ကျွန်တော်တို့ဒီမှာတက်ဖွဲ့3နေရှိမယ်နော်တက်ဖွဲ့ပဲ3နိုင်တယ်ဆွမ်းနာပြောသလိုပေါ့နီးပညာတစ်ခုကိုကျွန်တော်တို့နီးပညာတစ်ခုစမ်းသပ်အောင်မြင်သွားပြီဆိုရင်အဲ့ဒါကျွန်တော်တို့တက်လက်ပဲထားတယ်ဒါကကျွန်တော်တို့ရဲ့နီးပညာအောင်မြင်မှုပေါ့လေအများကြီးကျွန်တော်မဖြန့်နိုင်ဘူးဟုတ်လားအများကြီးပြန်ချင်တော့ဟိုပြည်သူကလည်းကုညီရတာဟို3နှစ်ဆိုတော့အားကနည်းနည်းလေးဟိုသူတို့လည်းကျွန်တော်ကိုချင်းစားပါတယ်နော်ကိုချင်းစားတယ်ပြည်သူလည်းရမ်းပင်ပန်းနေနော်အဲ့တော့အခုကနေမင်းနဲ့မအောင်အများကြီးထုတ်စီခြင်းရင်အဲ့လိုမျိုးဒီအဖွဲ့စည်းကြီးကြီးပေါ့လေနော်အဖွဲ့စည်းကြီးကြီးတစ်ခုကအဲ့လိုမျိုးဟိုအင်အားလုံးရင်းနဲ့နော်ပါဝင်ပူးပေါင်းပြီးမှရဒီတိုင်းကတော့ဟိုအမေနိုင်တဲ့လောက်လို့ဆိုရင်တော့ရှင်းပါလေကျွန်တော်တို့ကနီးပညာပဲကျွန်တော်တို့ခေါင်းထဲထည့်ပြီးတော့ဒီနီးပညာစမ်းတတ်ပြီးတော့ကျွန်တော်တို့ဒီအလက်ကြီးများများပေါ့လေနော်တမျိုးတစ်လက်စီပဲကျွန်တော်တို့ထုတ်နိုင်တဲ့အနေအထားလေးပဲရှိနောက်တစ်ခုကကြတော့ဒီလက်နက်လိုအပ်ချက်မှာဟုတ်လားကျွန်တော်လွန်ခဲ့တဲ့3နှစ်ကကျွန်တော်လက်နက်ကိုစမ်းခဲ့တယ်အခုမှစစမ်းတာနဲ့လွန်ခဲ့တဲ့3နှစ်ကစစမ်းခဲ့တဲ့အဖွဲ့နဲ့အခုမှစစမ်းတဲ့အဖွဲ့နဲ့ဟိုမတူဘူးပေါ့လေမတူဘူးဆိုတော့ဒီခါကြီးကြောက်လို့ရှိရင်လေကျွန်တော်ပြောချင်တာကဟိုပါလူပြောမလဲမာနမကြီးနဲ့လားနော်မာနမကြီးပါနဲ့အဲ့လိုမျိုးပေါ့ဟုတ်လားအားသူကဒီဖွဲ့ကဟိုမာနကြီးကျွန်တော်မာနမကြီးဘူးဗျတော့တချို့ကပြောတယ်25ကမာနကြီးဟုတ်လား25ကဒီပညာကုံမောက်တာဘာကုံမောက်တာကျွန်တော်မသိဘူး
เนาะตู้ไฟอ่ะมานะชี้เลยဆိုတော့စကားတွေလည်းဟိုတစ်ခါကြရင်လည်းပြောခံပါတယ်တู้ไฟอ่ะมานะမကြည့်ဘူးတู้ไฟอ่ะကိုယ့်ကိုခေါင်းချုပ်ပြီးတော့ဘယ်သူနဲ့မှစကားမပြောနိုင်ဘူးပြဿနာပေါင်း16,000เนาะဖြေရှင်းရတာလည်း16,000เนาะပြဿနာပေါင်းအများကြီးပဲဟုတ်လားအဲ့လိုမျိုးဖြေရှင်းကြအဲ့တောင်တောင်လည်းတိတ်ပြီးတော့ဟိုမပြောနိုင်ဘူးပေါ့လေအဲ့ဒါမာနကြီးရမှာမဟုတ်ဘူးเนาะမာနကြီးရဆိုတာကဒီထားပါတော့လေမာနကြီးဆိုတာတချို့လူတသက်ရှိတယ်မာနရင်ကြီးတာပဲเนาะဒီတော့တော်လိုင်းကြီးမှာကကျွန်တော်တို့အကုန်ပူပေါင်းပြီးဆွမ်းလာဆိုပြောခဲ့သလိုပဲတိမင်းတမန်တစ်ဖွဲ့လေးနဲ့လည်းကျွန်တော်တို့အဲတိုက်လို့မရပါဘူးเนาะအဲ့လိုပဲเนาะဘယ်ဖွဲ့ဘယ်ဖြစ်ဖြစ်ပေါ့လေတစ်ဖွဲ့လေးနဲ့တိုက်လို့မရဘူးဟုတ်လားအဲ့ကျွန်တော်ပူပေါင်းပြီးလုပ်ဖို့လိုတယ်အဲ့ဒါကိုကျွန်တော်စောကြီးတွေကနားလေတယ်စောကြီးကသိတယ်เนาะကျွန်တော်တို့ local ပဲဖြစ်ဖြစ် PDF ပဲဖြစ်ဖြစ်เนาะဒီအနုကြီးပဲဖြစ်ဖြစ်ဟုတ်လားเนาะအဲအဲ့လိုမျိုးအကုန်အရာကိုပဲဖြစ်ဖြစ်အကုန်လုံးပူပေါင်းပြီးတိုက်နေကြတာလေဟုတ်လားဟိုမြေပြင်မှာတော့ခွဲခြားမှုတွေတိတ်မရှိပါဘူးကျွန်တော်တို့ပူပေါင်းပြီးတော့ဘယ်လိုလုပ်မလဲရွှေရန်ကုန်အထူးသဖြင့်စနစ်မြင်းဆောင်တွေပေါ့เนาะစနစ်မြင်းဆောင်တွေကလည်းဒီမှာရန်ကုန်နဲ့ဝေးကြီးလေကျွန်တော်တို့အိမ်နဲ့ဝေးကြီးပဲဟုတ်လားငါတို့ဘယ်လိုတိတ်မလဲဆိုတော့ကိုပူပေါင်းပြီးတော့သွားဖို့လိုတယ်เนาะဟိုတကယ်လုံနိုင်တဲ့လူတွေပေါ့တကယ်လုံနိုင်တဲ့လူတွေပြီးတော့တကယ်တာဝန်ရှိတဲ့လူတွေကမြေပြင်မှာတကယ်နှစ်ချီပြီးတော့ပေါ့လေနော်တမိုင်းကြောင်တစ်ခုနဲ့လုံနေတဲ့လူငယ်တွေကိုဆွေးနွေးဖို့တင့်တယ်လို့ကျွန်တော်ကတော့မြင်နော်အဲ့ဒီပိုင်းကအခုချိန်ထိကိုအားနေနေလို့မယ်ရန်ကုန်တွက်ပါနော်ရန်ကုန်ကိုသွားမယ်ဆိုတဲ့လူတွေပြောတာပါဟိုပုံမှန်ရိုးရိုးဟိုဟာတွေပြောတာမဟုတ်တော့တချို့ရေဘော်တွေကအဲ့လိုမျိုးပြောလို့ရှိရင်ငါတို့မှတာဝန်မရှိဘူးငါတို့ကဒီလိုပဲလက်နဲ့တောင်စောင့်နေရတာပေါ့လေနော်လက်နဲ့စောင့်နေရတာအဲ့လိုမျိုးတွေကပြောကောင်းပြောနိုင်ပါတယ်ကျွန်တော်ကရေဘော်တွေပြောတာမဟုတ်ပါဘူးပြီးတော့ဒီဟိုကျွန်တော်တို့ရေဘော်ချင်းချင်းပြောတာမဟုတ်ဘူးဟောကျွန်တော်ကဒီတာဝန်ရှိတဲ့ဟိုအစင်းစင်းပေါ့လေနော်တာဝန်ရှိတဲ့သူတွေကိုပြောတာအဲ့တာဝန်ရှိတဲ့လူတွေကိုလှုပ်ဖို့လိုတယ်အဲ့လိုမှမလှုပ်ရင်မြေပြင်မှာရှိတဲ့ကျွန်တော်ရေဘော်တွေကနောက်ကြတယ်ပေါ့လေနော်နောက်ကြတယ်ဟိုသွားချင်တိုင်းမသွားအောင်ဟုတ်လားလှုပ်ချင်တိုင်းမလှုပ်အောင်ဆော်ချင်တိုင်းမဆော်အောင်နော်ရန်ကုန်အတွက်ကိုပြောတာပါနော်ရန်ကုန်အတွက်ကိုပြောတာပါဘာကြောင့်ရန်ကုန်အတွက်လို့ကျွန်တော်ထည့်ထည့်ပြီးပြောလဲဆိုတော့တချို့စကားပြောရင်အများကြီးကျွန်တော်နောက်ပိုင်းထိန်းလာရတယ်နော်ထိန်းပြီးတော့ပြောရတယ်ဘာကြောင့်ဒီနိုင်ငံနဲ့ချီပြီးတော့ဟိုဆက်နွယ်လာတဲ့အခါမှာစကားအရင်လို့ကိုရင်တော့25လို့စကားရဲ့တိတ်မားလို့မကောင်းတော့နော်နိုင်ငံနဲ့ခြေပြီးတော့ဒီချိတ်ဆက်ပြီးတော့သွားနေတဲ့ခါကြတော့ဟုတ်လားအဲ့တော့ဒီခါကျရင်လည်းကိုကလည်းစကားမပြောတတ်နော်ဒီစကားပြောရင်လည်းမားသွားလို့ရှိရင်လည်းမားသွားတဲ့လွန်သွားလို့ရှိရင်လည်းဒီစည်ရေးပေါက်ကြားမှုတွေဖြစ်မှလည်းကျွန်တော်စိုးရိမ်နေပေါ့လေနော်ဒါပေမဲ့ဒီခါကျရင်လည်းကို့အတွက်ကိုလိုတယ်လို့ကျွန်တော်ပြောရတာအဲငါတို့ကဒါလိုတယ်ဒါတော့ဒီအရေးချပြဖို့ချပြလိုက်ရင်ကောင်းမလားဆိုတော့ကျွန်တော်တွေးပြင်မယ်လေ။အော်ငါချပြိုက်လို့ရှိရင်တခြားသောတော်လိုင်းဖွဲ့စည်းတွေရောထိခိုက်မလား။ဘာကြောင့်လဲဆိုတော့ဥမာနေမြေတစ်ခုပေါ့လေ။နေမြေတစ်ခုမှာကျွန်တော်ပုံရိုက်ပြီးတင်လိုက်။ဟုတ်လား။နေမြေတစ်ခုမှာကျွန်တော်ပုံရိုက်ပြီးတင်လိုက်တယ်ဆိုလို့ရှိရင်ကိုတဖွဲ့တယ်မဟုတ်ဘူးလေ။ဒီနေမျိုးကိုတဖွဲ့တယ်ကာဝယ်နေတာမဟုတ်ဘူး။ဟုတ်လားနော်။ဒီ PDF ရောနော်ဒီမေမီကန်ပြီးရင်ဒီညာကြီးပေါ့လေ။အဲ့ရကာဝယ်တာဆိုတော့ကျွန်တော်ကရွာထဲသွားပြီးတော့ကျွန်တော်တပ်ပုံရိုက်ပြီးလိုင်းမတင်လို့မရအောင်။အဲ့ဒါကလို့လုံချုံရေးစီဟုတ်တယ်ဖောက်နိုင်တဲ့အခြေအနေဖြစ်သွားနိုင်တယ်ပေါ့လေအဲ့တော့ကျွန်တော်နောက်ပိုင်းတိတ်ပြီးတော့အဲ့လိုမျိုးဒီဓာတ်ပုံတော့တိတ်ပြီးတော့ရိုက်ပြီးတော့လိုင်းမမတင်ဘူးစကန်တွေးမှလာကျွန်တော်နည်းနည်းပေါ့ပါပဲဟိုဓာတ်ပုံလေးပိုင်းရိုက်ပြီးတော့တင်တဲ့အနေထားတော့ပဲရှိတယ်ဟုတ်လားညကူတကယ်တာဝန်ယူထားတဲ့နေရာတွေဆိုရင်တော့ဟိုပြဿနာမရှိဘူးပေါ့လေနော်အဲ့လိုနေရာတွေပြဿနာမရှိဘူးဘာကြောင့်လဲဆိုတော့ဟိုရန်သူကလိုင်းကိုယ်စီပဲတန်းလာမှာပေါ့ဟုတ်လားဟိုတာဝန်ယူရနေမျိုးကိုလာလေကိုယ်နဲ့ထိတ်တိုက်တွေ့ရုံပဲရှိတယ်အဲ့လိုပေါ့အဲ့တော့ဆန္ဒစကားပြန်ဆက်ရရင်ကျွန်တော်တို့ဒီအရေးကြီးတဲ့အပိုင်းတွေရောက်နေအရေးကြီးတာဆိုတာထက်ဒီကယ်တင်ရမှာပေါ့လေဟုတ်လားကျွန်တော်အကူတယောက်ပြောသလိုပဲဟေ့အောင်မင်းကကယ်တင်ရမှာကယ်တင်ရမှာဘာလို့ကယ်တင်ရမလဲဆိုတော့လက်နက်ပိုင်းမှာကျွန်တော်တို့ကယ်တင်ဖို့အဲကျွန်တော်ပထမတော့ကျွန်တော်ခဏလောက်ငြိမ်မယ်ဒီငြိမ်မယ်ဆိုတာကဒီအများအနည်းတူပဲတနက်ကင်မယ်တနက်ကင်ပြီးတော့တို့ဒီကာခွေရေးပဲဖြစ်ဖြစ်ပေါ့လေနော်ဒီစစ်သားတယောက်ရဲ့ပုံမှန်လုံရိုးလုံစင်အတိုင်းပဲငါနေမယ်ပေါ့လေတော့ကထုတ်လို့ရရန်ပင်ပန်းတယ်ထုတ်လို့ရပင်ပန်းတဲ့အပြင်ကိုထုတ်လို့ရဥဆောင်လာတာရရန်ပင်ပန်းတယ်ဟောအာများတိုင်းမနေမငါကင်းဆောင်စားရှင်ဆောင်းလိုက်မယ်နော်တိုက်ဆရာရှင်ငါတော့တိုက်မယ်ဟုတ်လားနော်ဒီ
လိုပဲကျွန်တော်နေဖို့စိတ်ကူလိုက်တယ်။ဒါပေမဲ့မရပါဘူး။လိုအပ်ချက်ကဖြစ်နေတာပေါ့။နော်ကိုယူထားတဲ့တချို့တာဝန်တွေကတကယ်ဟိုအရေးကြီးတဲ့တာဝန်တွေဖြစ်နေတော့။ငါကျန်နေဆိုစဉ်းစားတယ်။ငါဘာလို့ပတ်စံနေကုန်ခံပြီးတော့ငါလုံးမလဲ။နော်ဒီပတ်စံကုန်နေဆိုတာပြည်သူ့မွေကုန်တာပါ။နော်ပြည်သူ့မွေလည်းကုန်တာပါ။အဲ့တော့တုတ်ပြီးတော့ပြီးရင်ဟိုကိုကမစူးပြောသလိုပဲလေနော်။အကုန်လုံးအလကားလိုက်ပေးတယ်။ဟဲ့နေရတော့လကားလိုက်ပြီးငါတို့ကတော့ဟိုတောင်းမဲ့တောင်းနေရတယ်ဆိုတော့အဲ့လိုမျိုးအတန်နေကြောက်ရလေကိုကနည်းနည်းလေးဟိုစင်မပြေဘူးပေါ့လေဒါပေမဲ့တော်လိုင်းသမားကတော့ပေးရမှာပဲနော်ကိုသာမရတာကိုကတော်လိုင်းသမားပဲ၃နှစ်ဖွဲ့စည်းတိမ်မဲတမန် XOD PDF ဖွဲ့စည်းဆိုလေကျွန်တော်တို့ XOD PDF စတင်ခဲ့တာ၃နှစ်ဖြစ်တော့မယ်နော်ကျွန်တော်လည်းကျွန်တော်ဟိုကျွန်တော်ထပ်ပေါ့လေအဲ့မှာဟိုထောက်ပံ့တဲ့လို့ထင်တဲ့ဒီဖွဲ့စည်းတွေကရမှာမပေးဘူးလေနော်တို့ပြင်ကျွန်တော်တို့အစိုးရဆိုကျွန်တော်တကယ်မှပေးဘူးလားမရှိဘူးပြီးသွားပဲပေးတာကျွန်တော်ကသာအစိုးရကိုပြန်ပြီးတော့ကျွန်တော်ထောက်ပံ့နေတာရှိတယ်နော်အဲ့ဆိုတော့ခိုင်ချိုင်ကိုလဲဟိုပြည်သူတောင်းရတာကျွန်တော်မျက်နှာငယ်နော်ရှက်လဲရှက်လဲမျက်နှာလဲငယ်ဘာကြောင့်မျက်နှာငယ်လဲဆိုတော့မတောင်းချင်ဘာမှမလုပ်ရင်တောင်းစရာမလိုဘူးအဲ့လိုတွေဖြစ်တယ်နော်ကျွန်တော်ထောက်ပို့ရည်လဲအဲတိတ်ပြီးတော့တောင်းစရာမလိုဘူးဘာတို့လဲအေးအေးဆေးဆေးပဲဟိုတနက်တလက်ကင်ပြီးတော့တပုံရရင်ပဲငါတို့တော်လိုင်းလုံးနေတယ်လောက်အဲ့ဆိုနည်းနည်းဂုံလဲယူလို့ရတယ်နော်အခုကြတော့ကျွန်တော်ကြောင်းပေါ့လေတစ်ဖွဲ့လုံးကတောင်းစားပုံစံဖြစ်နေဟိုလိုက်ပေးတာပေါ့နော်အဟိုကလေးလိုတယ်လာလာလာလှုပ်ပေးမယ်ဖြည်းဖြည်းဖြည်းလှုပ်ပေးလိုက်တယ်ရားလေးလိုတယ်လာလာလှုပ်ပေးမယ်ဘယ်ဖွဲ့စည်းပဲဖြစ်ဖြစ်နော်ဒီ PDF နော် PDF ဘယ်ဖွဲ့စည်းပဲဖြစ်ဖြစ်ပါနော်ကျွန်တော်အကုန်လှုပ်ပေးတယ်ဟလာနောက်ပိုင်းကျတော့ကျွန်တော်လည်းတိုင်ပက်လာတော့ခါကျစီပိုးတော်မရှိတဲ့ခါကျတော့စီပိုးတော်မရှိတဲ့ခါကျတော့မလှုပ်ပေးနိုင်ဘူးအဲ့ကြိုင်လေတချို့ကပြောသေးတာကိုတူဖိုက်ကြီးကမလှုပ်ပေးဘူးအဲ့လိုတကယ်ကွာစီဖို့မရှိတော့တာเนาะအဲဒီတက်ဖွဲ့လဲကျွန်တော်တောင်းယူရတယ်ဗျာเนาะတိုက်ခိုက်ရေးလဲကျွန်တော်တို့လက်နက်ခဲယမ်းကြီးเนาะလက်နက်ခဲယမ်းကြီးဟဲ့လားဖြည့်ပေးရအပိုင်းလောက်ရတယ်ထုတ်လို့ရေးမှလဲကျွန်တော်ကအစိုးရမဟုတ်ဘူးလေဟုတ်လားပြီးတော့ကျွန်တော်ဒေါ်လာတွေအများကြီးရတဲ့ကောင်လည်းမဟုတ်ဘူးเนาะဒီရတွေလုံလုံလောက်လောက်ရနေတဲ့ကောင်လည်းမဟုတ်ဘူးပြီးတော့အစိုးရကလည်းတကြမ်းမှထောက်ပံ့တာမရှိဘူးအစိုးရကနည်းနည်းပါးပါးတီထုတ်လို့ရေးတော့နည်းနည်းထောက်ပံ့ပေးတယ်ဆိုရင်တော့ကျွန်တော်အနေနဲ့လည်းအများကြီးလုပ်ပေးလို့ရပါတယ်နော်ဒါကတော့ဟိုကျွန်တော်ဆရာကိုကြီးတောင်းထားတဲ့ဒီဆိုရလောက်ခံအန်ဦးကြီးလောက်ခံဆိုရလောက်ခံဖွဲ့စည်းရေးလည်းဟိုနားလည်းမထင်ပါဘူးအဲ့လိုပြောရင်နော်ကျွန်တော်လုပ်ပေးခြင်းပါတယ်ဒီလုပ်ပေးခြင်းတယ်ဒါစီဟိုမရှိတာကျွန်တော်လုပ်ခဲ့လေလုပ်ခဲ့ဆိုတော့ကိုယ့်ကကိုယ်ပတ်စံရှာပြီးတော့ကိုယ့်ကကိုယ်လုပ်ရတာဆိုတော့တခါကြရင်လည်းကျွန်တော်လည်းအာနာတယ်ပေါ့လေနော်ရဲအာနာတယ်နော်ကိုယ့်မှာဆီရမရှိတီးလို့တော်သေးတယ်ဟုတ်တယ်ဒီနေ့ဆိုင်ကယ်ကြီးလည်းလောက်ရတယ်ကားလည်းပြင်ရတယ်နော်ကားလည်းလောက်ရတယ်အဲ့ဒီတော့ဝက်ရှော့အဲ့ဒါမဟုတ်ကိုယ့်ကိုပြင်ရတယ်နော်ကိုယ့်ကိုပြင်တယ်ကျွန်တော်ကဒီကားပြင်တာလည်းကိုယ့်ကိုပဲဆိုင်ကယ်လည်းကိုယ့်ကိုပဲပင်တပင်ဆိုင်လည်းဟိုစမ်းနေရိခါပေါ့လीနော်အဲ့လည်းကိုယ့်ကိုခါကြဝင်ကိုင်းတာပဲကိုင်းတယ်ပြင်ဘတ်ဆုံးတော့တောက်လို့မရအောင်တကယ်တော့သူကပြောတာဒီအဲ local ရဲ့တာဝန်ခံပေါ့လीနော်ရန်ကုန်တိုင်း local PDF ရဲ့တာဝန်ခံရန်ကုန်တိုင်း PDF local PDF တာဝန်ခံတာပြောတာကျွန်တော်တကယ်တော့တောက်လို့မရအောင်အဲ့ဒါတကယ်စကမ်းမှာကျွန်တော်ဟိုအစီတီဗီတက်ပြီးတော့ဓာတ်ရိုက်ပြလို့ရကျွန်တော်ပြခြင်းတယ်ကျွန်တော်25နေတိုင်းပါလုံးနေတယ်အာပြီးရင်ဟိုပါကပါစကမ်းပြေးလိုက်အဲသွားလိုက်အလုပ်ကိစ္စပြောလိုက်ပြီးရစကမ်းသွားလိုက်အဲ့လိုပဲကျွန်တော်တယောက်တည်းလှုပ်ရှုပ်နေတယ်ပြီးရင်ကားရီဆိုင်ကယ်ကြီးပြတ်နေပိုးဆိုးသေးကားရီကပြတ်နော်ဆိုင်ကယ်ကြီးပြတ်ပတ်စံမရှိနော်ပတ်စံမရှိအဲ့ကြတဲ့တခါကြလို့ရှိရင်ဟိုလက်နဲ့ပြင်ပေးတယ်ပေါ့လေလက်နဲ့ပြင်ပြီးလို့ခါကြရင်လေကို25ကိုယ်တိုင်ပြင်တော့အေးပတ်စံတောင်းရင်စိတ်ဆိုးကြတယ်နော်ပဲဆန်တောင်းရင်တော့စီဖို့ပါနော်တသိန်းနှစ်သိန်းလောက်ပေါ့နော်တသိန်းနှစ်သိန်းစီတပေပါကို9သိန်းရှိတယ်လေစီတပေပါကို9သိန်းရှိတယ်အဲ့ဒါအဲတသိန်းနှစ်သိန်းလောက်ပေးကြပါအဲ့မှာပတ်စံတကြမ်းမှမရှိလို့ပါနော်အဖွဲ့စည်းချင်းချင်းအဲ့လိုတော့ပြန်တောင်းရနေထားရှိတယ်တခါကျရင်လည်းမနည်းရဆိုလို့ရှိရင်တော့ပတ်စံရမ်းလို့လာနော်ကားတွေလည်းပြင်ရမယ်ဆန်ကလေးပြန်ပေးရိတ်ခါလဲဟိုဖြစ်တယ်ဆိုတော့ကျွန်တော်လိုက်တောင်းတယ်အကောင့်ကနေပြီးတော့တော်သေးတယ်ပြည်သူတွေကကြည့်တော့မနေဘူးနော်ပြည်သူကကြည့်မနေဘူးအမားတွေအတော်တွေပေါ့လေနော်ကြည့်မနေဘူးအလုပ်ပေးကြရတယ်ခြေဆုလက်တင်တယ်ချိုးအဲ့လိုမျိုးလိုတဲ့အချိန်မှာအဲ့လိုမျိုးကူညီပေးချလို့ပေါ့လေနော်ပုံမှန်တိုင်းတော့ကျွန်တော်ကဒီအလူထိုင်ခံနေတာမဟုတ်ဘူးကျွန်တော်တောက်လျှောက်ကျွန်တော်အလုပ်ပဲရှောက်သွားနေပြင်ကိုယ်ကရှေ့ရသွားတယ်ပြင်ဗန္နာရုပ်ကြည့်လိုက်လို့ရှင်ဗန္နာရှိလားဈေးမှမရှိဘူးအကျွေးပဲရှိအကျွေးသိမ်းနေရတော့ရှိခါချက်နေနဲ့အားပြတ်တယ်နော်အဲ့တော့ကျွန်တော်အကျွေးလေးတွေရင်ထပ်ဆက်မယ်ဟိုတက်ဖွဲ့ရံပုံငွေလေးပါလေနည်းနည်းပါးပါးလာလူရဲလူရှင်ပေါ့လေနော်ကျွန်တော်ကျွေးတွေဆက်မယ်နော်ဒီပကဖောက်လည်းကျွေးပေးစရာရှိတယ်နော် PDF ကိုလည်းကျွေးပေးစရာရှိတယ်နော်ဒီ
မြားကြီးပဲထောက်ပို့လို့ကျွန်တော်ကြွေးပေးရရှိအများကြီးပဲရှိဟုတ်လားဒီလောက်ပါပဲကျွန်တော်ပြောတော့အများဝိုက်ထင်တယ်နော်ခါကြရင်ရင်ဖွင့်စရာကလည်းပြည်သူပဲရှိတော့ပြည်သူပဲရှိရဆိုတော့ဟိုတခါလေပြောတဲ့အချိန်ကျရင်ပြောတော့များတယ်โอเคအဲ့တော့ဒီလောက်ပါပဲနော်ဘယ်သူမှလည်းကျွန်တော်စကားမပြောဘူးကျွန်တော်တယောက်တည်းစကားပြောရတာဆိုတော့ဟိုခါကြရင်ပြင်းတယ်လေနော်နော်အဲ့တော့ရှေ့ဆက်နေပါတယ်ဟလာဟိုမြေပြင်အရင်တော့တော့ကျွန်တော်ကဟိုစတင်တော့တော့ကျွန်တော်ပြည်သူနဲ့တော်တော်လေးစကားပြောဖြစ်တယ်နော်ဘာကြောင့်လဲဆိုတော့ကိုကခုမှစတင်တာဆိုတော့အလုပ်ကလည်းသိမ့်မရှိဘူးလေနော်အလုပ်ကလည်းသိမ့်မရှိဘူးပြီးတော့ဒီထုတ်လို့ရေးတမျိုးပဲလုပ်နေရဆိုတော့နည်းနည်းလေးအဲပြောမဲ့အချိန်လေးရှိတယ်အခုကျတော့ဒီထုတ်လို့ရေးရောတက်ဖွဲ့ရောပြီးရန်ကုန်ကိစ္စတွေရောပြီးနေမြေကိစ္စတွေရောပြီးဘာမှမသိဘူးအများကြီးပဲကျွန်တော်မတော်ဝင်နေရလုံးနေရအများကြီးပဲဆိုတော့ခါကျရင်ကျွန်တော်စဉ်းစားတယ်ငါတခုခုတာဝန်တခုခုယူပြီးတော့ငါတခုပဲအဲလုံးလိုက်ရင်တော့ငါခေါင်းအေးွားမလားမသိဘူးဆိုတော့တာဝန်ခံချုပ်ကပို့ဆိုးရယ်နော်ဟုတ်လားတာဝန်ခံချုပ်ဆိုတာကဟိုထင်းခွဲတာဝန်ခံရေခတ်တာဝန်ခံနော်ဟိုပြောမလဲဝါခုတ်တာဝန်ခံအဲ့တာဝန်ခံတွေကတာဝန်ချုပ်တာဝန်ခံချုပ်တောက်တူမရဘူးနော်တောက်တူမရအဲ့တော့တာဝန်ခံချုပ်လို့ပြောတာပါနော်ပြတော်လေးမှာယာသူကအေးမကြီးဘူးဗျနော်ဟိုလုံနိုင်စွမ်းရှိတာပဲရွေးချယ်ပြီးတော့နေရာကအေးမကြီးဘူးအဲတချို့ပြောရင်မင်းဒီနေရာယူပါလားကွာမင်းဒီနေရာနဲ့မင်းယူမယ်ဆိုလို့ရှိရင်အကုန်လုံးဘယ်နေရာဖြစ်ဖြစ်ရနေရအဲ့လိုမျိုးပေါ့ဒီမင်းတမန်မင်းဒီနေရာယူပါလားဒီနေရာဆိုလို့ရှိရင်တော့ကောင်းလားနေရာကနေရာဆိုတာကတာဝန်ပေါ့လေနော်ကျွန်တော်ကတာဝန်ပဲသိတယ်ကျွန်တော်ကတာဝန်ရှိတယ်လေကျွန်တော်စတင်ခဲ့တဲ့ exoli pdf ဆိုတဲ့ဒိမင်းတမန်ရဲ့တာဝန်တွေတော့မှအပြည့်ရှိတယ်ဒိမင်းတမန်အောင်မြင်အောင်ကျွန်တော်လုပ်ပေးရမယ်ပြီးရင်ဒီဒိမင်းတမန်ဆိုတဲ့ဒီတက်ဖွဲ့ရနေပြီးတော့ကျွန်တော်ပြည်သူကိုဘယ်လောက်ထိကျွန်တော်ဟိုလုပ်ပေးနိုင်မလဲဆိုတဲ့တာဝန်တွေအများကြီးရှိတယ်အဲ့တော့ကျွန်တော်ကဟိုတခြားနေရာတွေတာဝန်တွေကျွန်တော်ထပ်မယူနိုင်ဘူးနော်ထပ်မယူနိုင်ဘူးအရှူလဲကျွန်တော်ဟိုတချို့နိုင်သလောက်ပေါ့လေနော်နိုင်သလောက်ကျွန်တော်ကူညီပေးတဲ့အနေနဲ့ပဲကျွန်တော်နေရာပဲဖြစ်ဖြစ်တာဝန်ပဲဖြစ်နေရာကတော့ခါကျရင်အဲ့ရှုပ်တယ်ဗျမြေကြီးမှာသိလားနေရာကြီးကတော်တော်ဆိုးကျွန်တော်ကနေရာမရှိဘူးကျွန်တော်ကဒီ local ပေါ့လေနော်တဖွဲ့တော့ local ထားပါတော့နော်အဲ့တော့ကိုယ်ကလည်းကိုတာဝန်ပြီးနေဟဲ့လားတာဝန်နေပြီးတယ်တချို့အဲ့လိုမျိုးတွေကြောက်လေမနိုင်ဘူးပေါ့နော်မနိုင်ဘူးတချို့ကမယူလို့ပြောတယ်နော်အာမင်းယူပါလားပြီးတော့အန်ဒီဆိုးရနဲ့ဆိုရအောင်မလားနေရာတစ်ခုယူတာဝန်တစ်ခုယူပါလားအဲ့မှာထပ်ယူရင်ကျွန်တော်ယူပါမှာပေါ့ဟုတ်ဘူးလားနော်ကိုယ့်အနေနဲ့ကိုယ်တော်မှပဲဒီမှာတိုင်ပတ်နေတာဟုတ်လားအဲ့လိုမျိုးနေရာတွေတာဝန်တွေအဲ့မှာဘာမှလည်းမသိယူလိုက်လို့ရှိရင်နော်ဟိုအကုန်လုံးယူပါလိမ့်နော်အားကြောင့်မယူတာပါနော်အားကြောင့်မယူတာတခြားဘာမှမရှိပါဘူးဟိုရန်ကုန်တော့တေးကြပါတယ်ရန်ကုန်ကိုအဲအများစုကတော့ local တွေစူးစမ်းပါလိမ့်မယ်ကျွန်တော်အမြင်ပေါ့လေကျွန်တော်ကဒီ local ကွန်ရက်နဲ့ကျွန်တော်ကပို့ပြီးတော့ဟိုဖြစ်တယ်ဆိုတော့เนาะ local ကြီးလည်းစူးစမ်းပါလေ local 50 NUG 50ပေါ့လေเนาะ50 50အနေနဲ့ဝင်သွားလိမ့်မယ် NUG မဟုတ်ပါဘူးဟို sorry မားလို့ဒီတချို့တော်လိုင်းဖွဲ့စည်းတွေပေါ့လေเนาะ PDF เนาะ PDF တွေနဲ့အဲ့လိုမျိုးစူးစမ်းပါလိမ့်မယ်ကျွန်တော်တို့လည်းကျွန်တော်တို့နိုင်တော့ကျွန်တော်တို့ရန်ကုန်ဝင်ဖို့တော့ကျွန်တော်တို့ plan နဲ့ကျွန်တော်တို့ view ဟာနဲ့ကျွန်တော်တို့သွားနေတာဆိုတော့ကျုပ်ဟာတွေကခုနောက်ပိုင်းပြောလို့မရတော့ဘူးယင်းကတော့ပြောတယ်ငါဘာလုပ်မယ်ညာလုပ်မယ်အခုကျတော့ပြောလို့မရတော့ဘူးเนาะကို့ view ဟာတွေထဲမှာတစ်စိမ့်တစ်ပိုင်းကလည်းဒီဖွဲ့စည်းပေါင်းစုံပါတော့ဘူးเนาะအဲ့တော့အကုန်ဆက်ဆက်နေတော့တိုင်နေပတ်နေရောအိမ်ပြန်ချင်ပြီဆိုတော့အိမ်ပြန်ချင်ပြီဆိုတော့ဘယ်လိုပြောရမလဲပြန်ကြအိမ်လည်းမရှိပါဘူးဗျာရေကုန်ရောက်ရင်ကျွန်တော်လမ်းဘေးအိပ်ရမယ်ကောနော်ကျွန်တော်ဟိုဟာစုလီမှာစုလီလမ်းဘေးတနေရာမှာကျွန်တော်စကန်းဆောက်မှာဝလုံးနဲ့ဝလုံးနဲ့စကန်းဆောက်ကျွန်တော်အဲ့မှာနေရအောင်မှာနော်ဘာလို့ပြန်ကြအိမ်မရှိလို့ဟမ်အဲ့လိုဖြစ်နေနော်ပြီးရင်ရေကြီးဆုံးကရန်ကုန်ဝင်တာနဲ့ကျွန်တော်ကတော့ရှင်ကျွန်တော်ထောင်ကိုယင်သွားမယ်ဟိုထောင်ကဖမ်းမိထားတဲ့လူတွေကျွန်တော်ယင်လို့မယ်အဲ့ကိစ္စပဲ
เนาะท่องมาไอ้มาสักขั้นชาเนี่ยชาเหมือนบ่เลยเนาะพั้นมีได้หลูนี่แหละมาจนเราบ่รู้ว่าตอนนี้ทําไมหมายให้ป่าเนาะหมายให้ชื่อเลยโซท่องนี่ยินตั้วพี่แล้วไอ้อย่างหลูนี่ยินเก็บทุบอ่ะจันนาก็นาวต่อไปบ่เลยโหภွေซี้ตะคู่นี่เนี่ยวนมาเลยเนาะโหนี่ยาเล็กตะคู่တော့ไปจ่ามั้ยเทมมาเลยยังคงมาเนาะအဲ့တော့အိမ်ပြန်ချင်ပါတယ်ကျွန်တော်တို့လည်းအိမ်ပြန်ချင်တယ်ပေါ့ပြန်ချင်တယ်ဆိုပေမဲ့ကိုတယောက်ကိုတစ်ဖွဲ့တည်းမှတိုက်လို့မရတော့နော်အဲဒီခေါင်းဆောင်ပိုင်းတွေကိုကျွန်တော်တို့နည်းနည်းလေးကျွန်တော်တို့တွန်းအားပေးရမယ်ဟလာခေါင်းဆောင်ပိုင်းဆိုတာကဒီဆိုးရပေါ့လေဆိုးရပဲဖြစ်ဖြစ်ဒီជីជីမမယူထားတဲ့နော်ဝင်ကြီးတွေကျွန်တော်တို့အဲ့လိုမျိုးတွန်းအားပေးရမယ်ပြီးတော့အဲပို့ပြီးတော့တာဝန်ယူထားတဲ့လူတွေကျွန်တော်တွန်းအားပေးရမယ်နော်အဲ့ဒါကပြည်သူတိုင်းမှာတာဝန်ရှိတယ်ဒီရန်ကုန်တိုင်းအတွက်တာဝန်ယူထားတာဘယ်သူလဲเนาะသူ့ကိုတွန်းအားကျွန်တော်တို့များများပေးရမယ်ဟုတ်လားเนาะရန်ကုန်တိုင်းအတွက်တာဝန်ယူထားတာဘယ်သူလဲเนาะတွန်းအားများများပေးရမယ်ဘာလို့25ကရန်ကုန်တိုင်းရဲ့ local ဆိုပေမဲ့တပ်ဖွဲ့ပေါ့လေเนาะရန်ကုန်တိုင်းရဲ့တပ်ဖွဲ့ဆိုပေမဲ့ကျွန်တော်ကဒီဆိုရပုံစံနဲ့နေရာယူထားတာမဟုတ်ဘူးတွားတာမဟုတ်ဘူးပြီးတော့အဲ့လောက်လည်းငွေမရှိဘူးเนาะဒေါ်လာကြီးမှလည်းငွေလိုတယ်ဟုတ်လားတချို့အတိုင်းတာတခုနဲ့ရရင်တော့ကျွန်တော်တိမ့်ပါဗောရန်ကုန်เนาะကျွန်တော်လည်းတိမ့်ခွင့်ရှိတာပဲတိမ့်ပါဗောเนาะကြည်စံလက်နဲ့အဲ့လိုမျိုးကျွန်တော်ဆိုအများကြီးရတိုင်းမယ်လीเนาะဒီရိတ်ခါပိုင်းတော့မှာပဲအနိုင်တိုင်းเนาะလက်နဲ့ဝေဖို့ဆိုတာဝေးဟလာကိုထုတ်တဲ့လက်နဲ့လေးနဲ့ကိုစော်နေရတာဆိုတော့လှုပ်ရတာဆိုတော့အိမ်ပြန်ကျင်တာဗောဟိုတောင်းဝင်ယူထားတဲ့လူမြန်မြန်လေးလှုပ်လာရင်တော့ကျွန်တော်တို့အိမ်ပြန်ခွင့်မြန်မြန်ရမှာပေါ့လीအဲ့တော့လေစမ်းကုန်ကြံပေးပါမယ်နော်။အော်သိရင်လည်းအော်မှာပေါ့လေ။ဘာလဲအိမ်ပြန်ချင်။နော်အဲ့တော့ပြည်သူတွေလည်းအော်ပါ။များများအော်။နော်သုံးကြရင်သုံးကြောက်အော်။နော်အမေတို့ဘာဖြစ်လဲညာဖြစ်လဲအော်ပေါ့။မကျွန်တော်အော်လဲကျွန်တော်ခံရင်ပေါ့။ Okay okay စီလောက်ပါပဲနော်ပြောတာလည်းများသွားပြီ။ဟုတ်လား။အိမ်ပြန်ရမှာပါ။ဟုတ်ပါလက်ကဘလို့ရရဟောရေတို့လိုက်မလို့လာကြအောင်လားမလို့တော့မရက်တတ်ဘူးရှင်နေတယ်